ကိုမောင်ကျော်သိန်းပါတုံးအယူခံတရက်လူများနှင့်ပြည်တော်စုမြန်မာနိုင်ငံအယူခံတရက်ခန်းအီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်အထူးရာဇဝေယုံအယူခံအဖွဲ့ဘုံမူကြီးလာဟန်ဘုံမူကြီးတန်းစိန်နှင့်ဒေါက်တာမောင်
do a tau a ta mabye do tate kan kwinsan mya ma shi chin ayu kan mu mya ko cha na song phyet cha ya twin a mu ta mu si ko da song phyet ya di ma hout de nya ta man kan a mya pi tu tho yong chi a ko do taya si yin ye mu mya ko ba cha man ya chin tin ne ne ayu kan ta ye lo na u a sha sa ta ji pou ma 302เนี่ยมีนซองเตยกูอะยาเป็ดหมู่ทินชาด้วยชีทาอยู่3อายุคันเตยโลอาชาสะตัจจีปุ้มมาเนี่ยตะสะเนี่ยอะยาเป็ดหมู่ทินชาซีเย็นจินขันยาดีซงเผ็ดแท้ปฐมอายุคันเตยโลทีเตตุโกตัตติตัตยาတွင်ดุติยาอายุคันเตยโลแลอาเปกุญีแกทีตติยาอายุคันเตยโลทีအမှုကိုဖုံးကွယ်ခဲ့သည်ဟုတွေးတောထင်မြင်စရာရှိတော်လဲခိုင်မာသောအထောက်အထားမပြတ်သောတတ်သိခံခွင်းဆက်များကမရှိအယူခံမှုများကိုကြားနာဆုံးဖြတ်ကြရာတွင်အမှုတမှုစီကိုသာဆုံးဖြတ်ရသည်မဟုတ်သေးညတာမှန်ကန်အများပြည်သူတို့ယုံကြည်အားကိုးသောတရားစီရင်ရေးမှုများကိုပါချမှတ်ရခြင်းဖြစ်သည်ထို့ကြောင့်အီယမှုပေါ်ပေါက်ခဲ့သောဒေတာနှင့်ကာလတွင်လက်နက်ကင်၍မတရားစိုးမိုးမှုများရှိခဲ့သည်တတရားအယူခံတရလိုနှင့်တပည့်များရွာတွင်ဖိနှိပ်ခဲ့ကြသည်ဟုအခြားအမှုများ၌ပေါ်လွင်ခဲ့တော်လဲအီယမှုတွင်ကတတ်တေအထောက်ထားပြည့်စုံခိုင်လုံခြင်းမရှိထင်ကြေးဖြင့်သာလဲအပြစ်မပေးထိုင်ဟုယူဆသည်အယူခံတရက်လိုအတွက်မစ္စတာအင်စီစင်အယူခံတရက်ခံအတွက်လက်ထောက်နိုင်ငံတော်ရှိနေချုပ်ဥပကျော်ကျော်သိန်းနှင့်ကျော်ငိမ့်ညီအကိုနှစ်ဦးသည်ကာလီဆိုသူကိုတတ်ကြသည်ရွာတကြီးချစ်မောင်သည်ကျော်သိန်းကိုပြစ်ထန်ရခြင်းမှကာကွယ်ခဲ့သည်ဟုပသိန်ခရိုင်အထူးရာဇဝေယုံအမှန်တင့်မြင့်ဆောင်63ကရာဇဝတ်ကြီးမှုအမှတ်3မြင်းဆောင်63တွင်တွေ့ရှိခဲ့လေသည်ထို့ကြောင့်ကျော်သိန်းနှင့်ကျော်ငိမ့်တို့အပေါ်ရာဇသက်ပုံမှ302နှင့်မြင်းဆောင်109အရာထောင်နှံ10နှင့်စီချစ်မောင်အပေါ်ရာဇသက်ကြီးပုံမှ212အရာထောင်နှံ3နှင့်ကြခံစေရန်အမိန့်ချမှတ်ခဲ့သည်ပသိန်ခရိုင်တောင်ကြီးရွာ၌1962ခုနှစ်ဖေဖော်ဝါရီလ5ရက်နေ့ကအချင်းဖြစ်ပွားခဲ့သည်အထွေထွေလွတ်ငြိမ်းချမ်းသာခွင့်အမိန့်တွင်အကျုံးဝင်သောကာလဖြစ်တော်လဲတေသူဤဇနီးကတိုင်တန်းရာမှအမှုပေါ်ခဲ့ရသောကြောင့်တရခန်တို့အားလုံးဝလွတ်ငြိမ်းချမ်းသာခွင့်မပေးနိုင်လျှော့ပေါ်သောပြစ်ဒဏ်ကိုသာပေးခဲ့ခြင်းဖြစ်သည်ထိုဒေသတွင်ထိုကာလ၌စိုးသွန်းတိုက်ခိုက်ခြင်းလက်နက်အားကိုနှင့်စိုးမိုးဖိနှိပ်ခြင်းများပေါ်များခဲ့လေသည်ဒေါ်လန်ရေးအစိုးရတက်လာပြီးမှနင်နာသူတို့တိုင်ကြားခဲ့ကြသဖြင့်အမှုများစွာကိုတိမ်မြုပ်နေရာမှဖော်ထုတ်ခဲ့ရလေသည်ဤအမှုသည်လည်းထိုအမှုများထဲတွင်ပါဝင်ခဲ့လေသည်အချို့အမှုများသည်အတန်ကြာတိမ်မြုပ်နေပြီးမှရုံးတို့ရောက်ရသဖြင့်တတ်တေအထောက်အထားမပြေဆုံးမေးရောနေသည်များပ
ပြောက်ွယ်နေသည်များလည်းရှိခဲ့သည်အချို့ကရက်ရွာပနိပခများအကြောင်းမှပောက်ဖွားရသဖြင့်ရောနှောရွေဆွဆွဲသောအမှုများလည်းဖြစ်ခဲ့နိုင်လေသည်ထိုကဲ့သို့သောအမှုများတွင်အမှန်တရားကိုအထူးခရုစားရွေရှာဖွေရပေသည်ကာလီကိုကြော်သိမ်းနှင့်ကြော်ငြိမ်းတို့တက်သည်ဟုထွက်ဆိုနိုင်သောမျက်မြင်သက်သည်မရှိချေ ညာဦးပိုင်းခုနှစ်နာရီခန့်တွင်ကြော်သိမ်းဤအိမ်ဘက်စီမှစုစုညံညံကြားရသည်တနတ်တန်တစ်ချက်ကိုလည်းကြားရသည်ထို့နောက်ကာလီသည်ကြော်သိမ်းအိမ်ရှိတွင်လဲ၍တည်နေသည်ဟုမအေးတောင်းလိုပြချောက်မကြွယ်တင်လိုပြခုနှင့်ဒေါ်ချစ်တင်လိုပြရှေဒေါ်ကျင်နုလိုပြစနှင့်စသောတသိမြားကထွက်ဆိုခဲ့ကြသည် ထိုတသိမြားအနက်အချို့ကကာလီတည်နေသည်ကိုတွားရွေမကြည့်တဆင့်စကားကိုသာကြားရသည်။စူညံတန်တနတ်တန်ကိုကကိုယ်တိုင်ကြားကြရသည်အချင်းဖြစ်စဉ်ကကြော်သိမ်းနှင့်ကြော်ငိမ့်တို့ကိုမမြင်ကြရချေ။တေသူဤဇနီးဒေါ်စိန်ဥလိုပြတစ်ကိုယ်တိုင်ကလည်းအချင်းဖြစ်ပွားသည်ကိုမမြင်ရတဆင့်စကားဖြင့် ကျော်သိန်းကကာလီကိုပြစ်တတ်သည်ဟုသာကြားရပါသည်ဟုရှုံးကမေး၍ထွက်ဆိုသည်။ကာလီနှင့်ကျော်သိန်းတို့တင့်မြတ်ကြပါသည်ဟုလည်းထွက်ဆိုသည်။စောမြအောင်လိုပြလေသည်အချင်းဖြစ်ပွားပြီးနောက်တနေ့နနက်တွင်ဒေါ်စိန်ဥလာရောက်ငိုယူတိုင်တန်း၍ကာလီတေချောင်းတည်ရသည်။လိုက်သွားရာရဲများကိုတွေ့ရသည်။ ကျော်သိန်းအိမ်ရှိတွင်ကာလီတည်နေသည်ကိုလည်းတွေ့ရသည်။တကြီးကိုချစ်မောင်လည်းရောက်လာသည်။ကာလီသည်ဓာတန်ရာနှင့်တည်နေသည်။ကာလီနှင့်ကျော်သိန်းတို့ရန်ခိုက်ဒေါသဖြစ်ခဲ့ကြသည်ဟုမကြားဘူးပါဟုစောမြအောင်ကဆိုသည်။အထူးရာဇဝတ်ယုံကထွန်းရှင်လိုပြငါဤထွက်ဆိုချက်ကိုအဓိကထားခဲ့လေသည်။ထိုတတ်သည်က ၎င်းသည်စူတန်ညံတန်တနတ်တန်ကိုကြားရသည်။တကြီးကိုချစ်မောင်ကခိုင်း၍တွားကြည့်ရာကျော်သိန်းဤအိမ်ရှိတွင်ကာလီတည်နေသည်။ကျော်သိန်းက၎င်းဤအိမ်ရှိတွင်တနတ်ကိုင်နေသည်။ကာလီငါးတနတ်ကိုလူ၍ပြစ်လိုက်တယ်ဟုပြောသည်။ကျော်ငင်းကအနီးအနားရှိ၎င်းဤအိမ်ဖနှတ်ချွတ်၌တမြောင်ကိုင်၍ထိုင်နေသည်။ ထို့နောက်ကျော်သိန်းသည်တကြီးချစ်မောင်ထံသွားရွေတီတူပြောသည်နောက်ပိုင်းတွင်ကျော်သိန်းကိုမတွေ့ရတော့ပါဟုထွန်းရင်ကထွက်ဆိုသည်ထွန်းရင်အားတရခန့်တို့ကပြန်လှန်မေးခွန်းထုတ်ကြရာတွင်ထွန်းရင်သည်ပြည်သူရဲအားပြောကြရာတွင်တမျိုးရုံးတွင်အစစ်ခံရ၌တဖုံကွဲလွဲနေသည်တို့ကိုညွှန်ပြကြသည် ရဲတွင်ကျော်သိန်းသည်အိမ်ထဲ၌ရှိနေ၍၎င်းကခေါ်၍ထွက်လာသည်ဟုထွန်းရင်ကထွက်ဆိုခဲ့ကြောင်းထွန်းရင်၏အကိုအီးအိမ်ကိုဓမြမှုနှင့်ပတ်သက်၍ကျော်ငင်းကသတင်းပေး၍ရှာဖွေဘူးကြောင်းစသည်တို့ကိုပြန်လှန်မေးခွန်းများဖြင့်တရခန့်တို့ကဖော်ထုတ်ကြသည်ထွန်းရင်ကငင်းကွယ်တော်လဲရဲရှိနှင့်ရုံးရှိတွင် ကွယ်လွယ်ထွက်ဆိုခြင်းများကထင်ရှားနေသည်တရလူပြတသိမြားကပင်ထွန်းရင်ကိုထောက်ခံထွက်ဆိုခြင်းမရှိကြချေထို့ပြင်ထွန်းရင်ကကျော်သိန်းတနတ်နှင့်ပြည့်၍ကာလီတေလီဟန်ထွက်ဆိုတော်လဲတရလူပြတသိမြားကဓာတန်ရာဖြင့်ကာလီတေတီဟုသာထွက်ကြသည်အထူးသဖြင့်ကာလီဤအလောင်းကိုလေးဆယ့်ရှစ်နှစ်အတွင်းစစ်ဆေးရသော ဆရာဝန်ဒေါက်တာဒေလိုပြကိုခခုတ်ထစ်ထားသောဓာတန်ရာရှစ်ချက်ကိုတွေ့ခဲ့ရလေသည်တနတ်ထံရာမပါဓမြောင်နှင့်ထိုးသောဓံရာမျိုးလည်းမဟုတ်ခဲ့ချေကျော်သိန်းခရုံးတွင်အစစ်ခံရ၌အချင်းဖြစ်သောညဏ်ဤကကာလီနှင့်အတူအရက်တောက်ပါသည်ကာလီကမူး၍တလန်းလုံးဆဲဆူလာပါသည် ကျော်သိန်းကမိမိအိမ်သို့ရောက်သောအခါကာလီကဖနှန်းချွတ်တွင်ထိုင်နေ၍မိမိကမိဖို့သို့
ตัวข้างเงาเช่าผู้จังทัวเชิงเอพยิมมาใช้แต่หน้าแต่จะอยู่ทวีจังสุญญ์แต่ยิ่งได้ดอกข้าเปลี่ยนลายอยู่ช่องจี้ยากาลีเลดีเนดีกูด้วยยาจังทัวจังกูตัดจีเชื่อมเอาแทนตัวอยู่เบียวยาไม่เอ็นเสียพี่เห็นไม่ได้เว็บเบิ้ลเชื่อมเอาข้าเบียวข้าใช้มีอยู่ช่วยชัวมาทวีเดินเสาหนีเขยจัง นอกบ้านด้วยชัวดูเปลี่ยนลายเลยเล่าหนีเขยจังเชื่อมยังคะกาลีเต็มหูเนี่ยเป็นตาช่วยไม่มีเจ้าตัวเลยแผ่นสีเจมสีเขยแล้วของดีกาลีกูมาตะเขยอพยพมาบาดีทุ่งยังกูเลยอาเชมเสียตอนยังคะมาด้วยเขยบ้าหูจอดเองกาทุ่งเฉดีจอดยังกาเลยอาเชมเสียเชิงคะตะจีกูเชื่อมเอาเองดู แล้วเขาอยากสิหนีบาดีแต่หน้าแต่ใจอยากอยู่เนียอยู่จะบาดีจอดเองยาวลายอยู่ตัวเองสิหน่ายกาลีตีเนตีพี่ตัวอาคาแต่จีก็สูบอยู่ใช้มีพี่ยาจอดเองทว่าบาดีทุ่งยิ่งพี่สักคำมันแผ่นผ่าหูทว่าสูเคลีดีแต่จีเชื่อมกาเลยแล้วดูเป็นทว่าสูดีจอดเองอากาเกวจี ตั้งแต่เมียกูพ่อเชื่อมาอยู่ยาบ้าเชื่ออู่ตาว่าค่ะกาเกวี้ตั้งแต่เมียกูเสียมีหูจังยามีมีค่ะเชื่อว่าลงจงยี่อัจฉริยะดาวเวนจูมีลาไม่บาดีจูมีสูญย์ตั้งแต่เมียกูไปเอเคบาดีหูเชื่อมังกาทว่าสูดีอู่ตาว่ารูปยาจะเสกค่ะตั้งแต่เมียยาสีย์สิจีจัง อชูมาได้ชูทายุยอชูมาพ่อแม่พี่เลี้ยงเจนี่จังสิสิบีนาวตั้งแต่เมียกูเปลี่ยนไปหลายจังทว่าสูเลดีตั้งแต่เท่าท่าอาลงกูชงยุยตรงแต่เลยสิทุ่งยี่อีทว่าเช่าเมียกูตาอดีตการทายุยสมเชลเลยสิแม่เดียเต็งป้าในดีหูจะนู้ดูมีดีแล้วของอีทว่าสูเจนเน่ แต่ยาลูกยาตัดเตะโชอีทว่าเช่นเนี้ยกล้วยจ้าตีเอพีเสียวงอีทว่าเช่นเนี้ยเลยลงว่าสหายจุ่ยไม่ยานายอ๋อกล้วยเนี่ยดีแต่ยาจันจ้ามยาเชนี่เนี่ยนั่งเฉยเลยยิ่งจอดเองจอดตะเกียดสูสูเนียนเชิดกาลู่ชูกาวิญญาณจุ่ยดาพี่เข้าเขตดีเลยพี่นายดีแต่ยาลูกบ้านมาตัดเตะจิมยาเกดอ จอดเองอีสันนี้ไม่เอตังลูกยาชาวกาเอ็งเชื่อมาลูมยาสูสูเนียนเชื่อแต่ใจยาบาดีหูทว่าสูเคดีทว่าเชื่อเต็นลูกยาสิกาเลยลูกเดียวเชื่อเยี่ยมเชื่อแต่มาหูต้องเลี้ยวแต่เชื่อบาดีหูสูดีทุ่งยิ่งอีทว่าสูจะดีใครลงเจมสีหูจะนู้ดูอยู่ซาดพิ้นทว่าสูจะกูอาเชื่อบิวจุ้ยอาทุยอยากจะเวียงกา อายุแค่เดียวรู้อ่ะปอพี่มูเทียนชาด้วยสีทาจงกูเป็นพี่ยามีตาพี่เป็ดดีจอยเนี่ยเชื่อมองดูอ่ะปอพี่มูเทียนชาด้วยสีทาจงดีทุ่งยิ่งอีทว่าสูเจตยาเทอ่ะปอเชื่อบิวเกจิมพี่เป็ดดีทบิ้นเชื่อมองอ่ะปอด้วยสีทาดอพี่มูจูหลงดูกูพี่แต่มากาเกวเป็ดมูดีทวีทวีลุงยิ่งเชื่อตาเกวไม่ด้วย ลงว่าจงเวนีต่อพิมพ์ผิดไปดีอัตบ้าจังดูจังจอดเองดีกาลีโกแต่ดีแต่ยาด้วยจอดเองเลยอาเป้กุญยเกดีเชื่อมองดีอหมู่โกพงเกวเกดีหูด้วยจอดเทมิเซียสีต่อเลยใครมาต่อเท่าอัตบ้ามาเปียต่อตัดเอกันกุญแซมยากามาสีจะนู้ดูดีอายุแค่มุมยากูจะน่าสงเชียใจยาด้วย อหมูดหมูสีโกตาสมเชียดีมหาดีเนี่ยตาเหมือนกันมียาบีดูดูชงจีอากูโตแต่ยังสิ่งยีมูมียากูบ้าช่างแม่ยาเจมเชิดดีทูจังยังหมูปอบเอาเคโตที่ตาเนกาลาด้วยและในการยีมันจะยังสู้มูมูมียาสีเคดีเชื่อมองเนี่ยแต่เพียงยาชัวด้วยพี่ในเคจ่าดีหู อาชาหมู่เมียนายปอลุงเกดอเลยยามหมู่ดวงกาตัดเตียเท้าท้าพี่ส่งใครลงเจมสีเทียนเจพินตาเลยอาพี่มาเบียทายหูจะนู้ดูอยู่ซาดพิ้น
You can de yellumia bo, jemutensha, do she tajin go, babe chajui. Ya moon name better than ya, lacano are, de ya de lo say ya, may chamalai thee.